ဘုရားသခင်ကျေးဇူးတော်ချီးမွမ်းပါတယ်လို့နော်ဒီနေ့ရောက်ရှိလာတဲ့မိဘညီကိုမောင်နှမများအားလုံးကိုလည်းအထူးပဲကျေးဇူးတင်ပါတယ်ဆိုတော့အခုကျွန်တော်တို့နှုတ်ကပတ်တော်နဲ့ခွန်အားယူရမှာဖြစ်တယ်အဲ့တော့ကျွန်တော်အနေနဲ့နှုတ်ကပတ်တော်နဲ့ဒီမှာရှိတဲ့မိဘညီကိုမောင်နှမများကိုအားပေးစရာအကြောင်းဖြစ်လာတယ်ဘုရားသခင်ကိုကျေးဇူးတင်တယ်ဆိုတော့ပထမဦးဆုံးစာစာတစ်ပိုက်ကိုဖတ်ရအောင်ဟေပြေဟေဗြဲခန်းကြီး9ဟေဗြဲ9 98ကိုဖတ်ရအောင်ဟေဗြဲ9 98ဟုတ်ပြီထိုခရစ်တော်သည်လူစားတိအဖြစ်၌နေစဉ်ကာလသေခြင်းမှကယ်လွတ်နိုင်သောသူကိုကြီးစွာသောကြွေးကြော်ခြင်းမျက်ရည်ကျခြင်းနှင့်ဆုတောင်းပတ္ထနာပြုသည်ဖြင့်ကြောက်ရွံ့ရာအမှု၌ချမ်းသာရသည်ဖြစ်၍ဖျားသခင်သားတော်မှန်တော်လဲဆင်းရဲဒုက္ခကိုခံသောအားဖြင့်နားထောင်ခြင်းအကျိုးအကြောင်းကိုတင်တော်မူ၏လိုက်ဆိုရအောင်ဖရာသခင်ဤသားတော်မှန်တော်လဲဆင်းရဲဒုက္ခကိုခံတော်အားဖြင့်နားထောင်ခြင်းအကျိုးအကြောင်းကိုနားထောင်ခြင်းအကျိုးအကြောင်းကိုတင်တော်မူ၏ဒါဆိုယေရှုကိုယ်တိုင်ကဘာတင်တန်းတတ်ထားလဲဘာလဲဘသူရဲ့နားထောင်ခြင်းလဲဘသူကဘသူစကားနားထောင်တာလဲဒီကျမ်းပိုက်မှာပြောတာဘသူကနားထောင်တာလဲဘသူစကားကိုနားထောင်တာလဲခမဲတော်ရဲ့စကားကိုတားတော်ယေရှုကနားထောင်သွားတာဒီကနေ့နားထောင်ခြင်းသင်တန်းကိုလူကမတက်ခင်ကတည်းကယေရှုကတက်ပြီးသွားပြီနားထောင်တဲ့အလုပ်ဟာအင်မတန်ခက်တယ်တိုးတော်အဲ့ဒီနားထောင်ခြင်းသင်တန်းကိုဘသူတက်ပြီးပြီလဲယေရှုတက်ပြီးပြီဒါကြောင့်နားထောင်ရတာဘလောက်ခက်တယ်လဲဆိုတာကိုကောင်းကောင်းကိုချင်းစာတက်တယ်ဓမ္မရှိတဲ့ညီကိုမောင်နှမနားထောင်ခြင်းဆိုတာလွယ်လားခက်လားခက်တယ်မလွယ်ဘူးနော်နားထောင်ရတဲ့အလုပ်လောက်ခက်တာနားထောင်ရတာပဲဒါကြောင့်ဟောမလားနားထောင်မလားလို့မေးဟောပဲဟောချင်တာနားထောင်တာဟောတဲ့လူလက်ထဲမှာလေပြီးမလို့ပြီးမလို့ပြီးမလို့နဲ့နားကြီးထောင်ပြလဲမမြင်တဲ့ဆရာရှိသေးတယ်နားထောင်တဲ့အလုတ်ကမလွယ်ဘူးဖျားစကားကိုလူကနားထောင်ရတာလွယ်လားမလွယ်ဘူးနော်မလွယ်ဘူးစဉ်းစားကြည့်ဒါကြောင့်ကိုနားထောင်ရမယ်ကြမ်းပိုက်တွေတွေ့ကြော်ပြစ်တာဂတိတော်ကြမ်းပိုက်ပဲလိုင်းတာတာဒါကြောင့်စာရေးဆရာတွေတော်တော်သဘောပေါက်တယ်လူကဖျားစကားနားထောင်ဖို့လိုတဲ့ကြမ်းပိုက်တွေဘရောမစာအုပ်မထုတ်ဘူးမွဲလိုက်မယ်ရောင်းမရောင်းရဘူးသူတို့စာအုပ်ထုတ်လိုက်ရင်ဘာတွေလဲဂတိတော်ကြမ်းပိုက်ငါဒီတင့်ကိုမစွန့်အလင်းပြည့်ရမထားကြိုက်လားဖျားသိက္ခိချစ်ချင်းမြတ်တာဖြစ်တော်မူဤကြိုက်လားကြိုက်တယ်တောင်းကြလို့တောင်းလင်ရမည်ပိုကြိုက်တင်နန်းသားများကြိုက်တဲ့ကြမ်းပိုက်ပေါ့တင်နန်းသားလူလွတ်များကြိုက်တဲ့ကြမ်းပိုက်လည်းရှိသေးတယ်လူဒီတူရီမနေကယွာတယွာမှာရောက်တော့အဲ့ဒီချမ်းပိုက်ကိုဖတ်တာဆရာဘလို့ဖတ်လဲလူဒီတူရီနေမကောင်းနဲ့မနေကောင်းပါဆရာရဲ့ဘယ်နဲ့နေမကောင်းရမှာလဲမနေကောင်းနေမကောင်းဖတ်တာအဲ့လေတူတူပဲလေကွာတယောက်တည်းဆိုတော့နေမကောင်းပေါ့နှစ်ယောက်ဆိုကောင်းသွားတာပေါ့တဲ့ तू ကလည်း तू definition နဲ့ तूဆိုတော့လူကဂတိတော်ကြမ်းပိုက်တွေကြိုက်လားမကြိုက်ဘူးလားကြိုက်တယ်ဖျားစကားကိုကိုနားထောင်ရမယ်ကြမ်းပိုက်ဆိုရင်မကြိုက်ဘူးနော်အချင်းချင်းခွန့်လွတ်ခြင်းရှိကြလို့လာမပြောနဲ့ငါသိတယ်ဟုတ်တယ်မဟုတ်လား
Aramyo. Tagero chansaro. Amiran ku kan yubo yitaraba. Tamadine luriha chansao. Palo like laser. Ganda quepit. Champaiku quep like. Champaiku quere. The chin will ever low like. Quebre. Ta atuba the chin. Now so mata. Mingalas on the chin a hoba. Suit down suma suit at the chin a hoba. Quepit. Chansa ugly alu quet had a ludia. No? The only deal doing ye in Sholomut chin had a year. Oh, Libano yaga nape. The only deal jump in a lambido, yira she did. No? Jump by lady in it. Adam you. Aku di jump by good chilla. Yeshuga. But those are not on there. Camero, Zaga. Not on it. Get your name, Mimi. Yeshu Camero's got the K not on la. Not on la. Do ye not on ye a tea a job, any of my bole? Pama bole. Kala ma polinla. Polinla. Ah, Yeshua Camero ne pata, Piwa not on dora. Kala in uchi like. Tinshala. Laisu. Apa. Mieji boma. Sound you say, Amugo. Sound you, you, eh? Pibabi. Camillo's got not on Dala. Kara, my not on a Luella Kala. Luella Kala. Cut in all. Luereke is a mobu. Dame not on la. Not on eh. Eddie Kara in bomb, Mataki. Yeshu be my suit down there. Bemale? Get the shimma my suit down ah. Taking Yeshu suit down ah. Chuiga Twiza Lucha Arabia Popo Baba suit down Allah Chuiga Twilu Tradde Sumaro Twiya suit down ya Bepo Pamle Holamola Thou shall lose a decane chingani Makute Tosangamaji Laisu Koro di Nana Che Momlemi Toyado Twachua Yue suit down the Mui Ha Takin Yeshua, Manada is suit down it. I met Chuya Twilum Jabu. Tita Kauto Gedishima Matauna. Chuiga Twilu Tod. Bluebuno, Arau Luria, Chuya Twilu Tod as Ukanquat, Hokanquat, Dikanquat, and Mumubo. Mabsina, I moved Dikesa, Banya, Niene, Luale, no, Sangaja, the Mabiri, Ono, and Ninjan did. Lua, Ono, got thinly, Pama Shidamo, Tamitazu Long Pound Chain, or Sangaja, the Mabu. Era payao tuan nyin jin ne luwa hou da mou la payao le a myo myo nyin ne no e dong pe le na chan kwe da ma phit nai bu de chan sa chang ta chang ma tin ne chu do de a da so be ya ni ye lwan mo bi ekutu sit ta nit le pyo chu do ma nit ma la a da do nau pai nga ro le la au me e dong pe le na chan kwe ba de so ka ma chu do de lout twa ti de nau ta phwe paw la bian Churo more mobu, ye ra ye bed, dabby me, Eddie ye got the down low bed she did. Lope ya me. Hola. The downs of the session lama, Bura. Can I hold down with them, you know me? Nighting day labor, that's how much shall I not it. Nibia yo. Say, I jeep it, Lali, you leave it. Bama tay matin yong bo phit de ne ne le po ti la yin ba lou le a me phyao dong tu a khwe chan sait phya chin de da ne ne tat la yin chan sa chang ta chang shi de ne ne tat daw nyin na ba chao nyin le so imatan chon that de a phya ye thai ma kaung kin taman ban pa na nai le chan sa chang na chan kwe twa de Tu alau la banapa na na bo. Lua nene le bo maya ne nyinji na aji. Mahola. Ari bo ya le pi tolo ya le maso babu. Takata le bo ya tolo ya ra shi le takata le chen chau ya ra bo ne. Tajam bama zaga shi le mama do shi ne. Tachua Aris Mate do say the mane ko ne tai tai sai sai to twa ai ara ko zeu pao pi mat do saya win so le ayan chwan na mhou phu
ayang cuan nak mahu, tu le kote nenek talu siawu pida. Tapi me tua melau ne, tua le amio san ni yar. Ati jah tu le di la, luna lah ati jah piona ni la. Me piona u sanji me sanji me. Taja umlo tu si ma si de keria u santa keria lu kora. Sanji la, san ne sugre ati jah ramadi ubo. Taja um luna tu jah ulare, siawu ente jah si. Siawu yang mire bapsi leh. Luna bila mesi awen baik, wadah mian mesanji bor. Ada le mesobu, how deh le tu si awen baik sanji bala. Ngapio ma mesi mesro badhu le. Si awen gak le dilo, si awen dah ino mesolo babu, kena ni si awen mian TV TV dom kena santu. Tak kau do, si awen malas si awen zagashi. Tayaho siya rima, tayaho siya zagashi. Tu zagane tu, TV piene luale, TV piene zagashi. Tu language po. Na, matubu. Uba ma alwe zong biyo biya. Pienya matate, inglesa matate, kriyan, paya jau ma. Nainga jaya siya tiya la hor. Nainga jaya siya tiya la hor o, bada piyan lobi. Arane, bauda bada siya wiyo kobi bada piyan kain. Bauda bada siya wen ya ro, siya wen pinyata da bo. Dane beo nengan jaha siya ho da bo. God is spirit. Siya wen bada piyane. Payata kendi ayya piyam chito mo yu. Adai bega spirit sura siya wen loga ma ayya piyam wo. Dame do chanza loga ma ro nan winye mo ula. Dame tuwa le beti mle tu bada tu le la dhara ayya piyam le. Tu bada piandalo so payada kengo puen dahin tabyebye angwene kong tu ame. Amyan so payt hame pausire apowne. Tu zagane tu. How da mola? Ame kriyan niya le ten nani bari talayin. Tu do le. Chan zaga atau nong le re tito ayo. Tiyo ne tiyo ten nan simpi piandu ayin. Ame atau nong piandu ayin. Ayin wane maturo. Heo minu tmi sabi bi la. Sabi bi. Pahin chale. Petru, ngahin ngahin, Petru ada ngade, macam ngahin apa biar aku Petru, minor ayo ngarurut Daniela, ayu aja besar. Hubaga luar, oh nato, di kau niro luta muculom bi, Petru kau salai Daniela kau salai ne, na apa onde malu jero, biarkan a. Tu language ni tu le, tu zagane tu sih le. How do mula? Hey, tu hanet tu, boh no. Terus siapa ni le? Terus zagane tu lo. Takat le terus zagabi orang nathaun cetain thar. Siapa le? Tu apa baik nak nak nare le? Cawla takah? Konala takah lala pian ni le? Baik nak nak nare? Belum lom le le. Si dia le pion le bi pian lala, si dia le pion pian lala, belum lom le siapa le? Tiang pun tiang ni le. Boleh. Baik kuat aw le. Siapa win zagat? Tiang pun cila ya aw ni. Bapak kita malu, amali tiada pun dulu, dah bodoh dah. Baik kau dah tajau pun jiao, amali lain dah no. Santoro lain itu juga. Malu ibu, ke arah cina piojin naga. Tiba kau pion lah, karena ni awi yau me, bena aibai yau dua mangu mendiro. So adai bega Yesus ga, luar kaisam ibu, kami lo juga unatau na. Horong aro di cuy ga tuelu terdau luria di, oh nak tetele ni, macam naik bu, macam naik ni, ni na, edong pelan na cangkue le, macam naik bu, ni biar yo, ni na no, luar cuy ga tuelu terdau le, ni yo, naupai maro magazine ni maje labi, edong pelan ga ni de, lebay ni biar tu potu si de, edong pelan betuga lebay lapuat hamil le, no. Tuai bi, magazine ni mah jelah. Palu lezu, ini lalu re, edung pun le piat doa re khama. Nauka egudu seda lay de mula. Lene le, aro ari mah jeluan mau bidro lere ni doa re le, hula. Aro ari lebay piang pore lebay u, tuaci de tata ha. Egudu seda re, edung pun le piak re, kunne tak re ne tata doa tu re. Oh, dah so i chance a edung pun le nacang gua re sura mala.
manabo manabo hola tu lo ve pian pho mi da aku lu ha de vedana phisi mu dan tai pian tan la yin sai vedana phisi de dan a chi che pian tan la yin lu ye a the ma shi de twi jo a myin le de ha pao goun ne lo se pinya ma aku thop pho twi shi twa bi twi twa bi immatan vedana pian tan la yin a the ma shi de twi jo a myin le de pao la de twi de twat la de chi no da so yesu ha ကေတရှင်မဥယျာဉ်မှာဝေဒနာပြင်းလားပြင်းလားပြင်းထန်နေတော့ဆူတောင်းတာချွေးရသွေးလိုထွက်လာလွယ်ဘူးအဲ့ဒါနွားစက်ခွက်မှာမွေးတဲ့ယေရှုဟာခွန်အားရှိလားမရှိဘူးလားအဲ့ဒါခရစ်ယာန်ရင့်ကျက်ခြင်းဘာမင်းမင်း तू ကရှန်တိတ်လုပ်နေတာနော်ရှန်တိတ်လုပ်နေတာဘာနဲ့တူလဲဆိုမြန်မာပြည်လိုင်းကားနဲ့တူတယ်ရှန်တိန်လောက်တာထွက်တော့မယ်ဆိုပြေးပြီးတက်လဲတက်ပြီးတော့ဆက်တက်ပလိုက်ပရိသတ်တွေပြန်ဆင်းတော့မယ်ဆိုပြန်လုတ်ပြီးဆက်နှုတ်ပြရခမရလဲရှန်တိန်လုတ်နေတယ်ခွားမရှိလားယေရှုခွားမရှိလားတကယ်ရှိလားဖယားကိုအားနာလို့ရှိတယ်ပြောပေးလားတားတော့ယေရှုကနှုတ်ကပတ်တော်အဖြစ်သူ့ရဲ့အသက်တာမှာခွန်အားယူခဲ့တယ်ခွန်အားယူခဲ့တယ်သို့တော်အဲ့ဒီခွန်အားနဲ့ပေါ့သူလောလောဆယ်ဖြတ်တန်းတဲ့အခါမှာခဏခဏပြောပါတယ်ငါကားရိုက်မတေးရမယ်မင်းတို့စိတ်မပြတ်နဲ့ငါသွားရင်မင်းတို့အတွက်ပိုအကျိုးရှိမယ်တန်ရှင်သောဝိညာဉ်တော်ဆင်းလာမယ်မင်းတို့ကိုမိပါမယ်လို့မထားဘူးအားပေးတာအားပေးတာကားတိုင်းနဲ့နည်းနည်းဝေးတော့ယေရှုလည်းအားပေးရတာအားရှိတယ်အားရှိတယ်ပေတရုနဲ့တောင်စကားများကြသေးတယ်ယေရှုနဲ့သေမဲ့အကြောင်းမပြောနဲ့တဲ့ပေတရုကညင်းသေးတယ်တခါလာသေမဲ့သေမဲ့နဲ့သေလို့ပဲရမလဲတဲ့မဖြစ်ဘူးတဲ့သူကညင်းလို့အကြီးကျယ်ခရစ်တော်နဲ့စကားများလို့ခရစ်တော်ကသူ့ကိုဘယ်လိုခေါ်လိုက်လဲအချင်းအချင်းစာရမဘူးယန်သူခမရမလွယ်ဘူးယေရှုတော်မှအချင်းရန်သူပဲခေါ်တာ MCA တင်တန်းသားကမလုံနဲ့ပြတ်တယ်တခင်ယေရှုကရန်သူခေါ်တဲ့လူကိုစာတန်လို့တွယ်ပြစ်တယ်ပြောချင်တာယေရှုဘက်ကနေပေတရုကိုဘလောက်နာကြီးတယ်လဲပေါ့အချင်းရန်သူငါနောက်တော့ရန်သူပြောတာသူပဲပြောတာเนาะချင်းသူငါနောက်ဆုတ်ပါ냐ပြောလဲပြောပြီးရောသူတကယ်တကယ်ကားတိုင်းနာရောက်လာတော့ကားတိုင်းတက်ခံနေကြတော့ဂေသရှင်မမရောက်ခင်လေးမှာဘလို့လဲသွားမင်းငါမင်းတို့အရင်တော့ပြောတဲ့အတိုင်းပဲเนาะငါလစ်တော့မယ်ကရာနီဆူတောင်းခြင်းနဲ့ဟလာဘာမှမကြောက်နဲ့လေချွန်ပြီးတက်နိုင်လားကားတိုင်းအောင်တက်နိုင်လားတက်နိုင်လားတနိုင်ဘူးကားတိုင်းနဲ့နည်းနည်းဝေးတဲ့အချိန်တော့ခွန်အားပေးရတာကောင်းလားအားရှိလားတကယ်ကားတိုင်းနာရောက်လာတော့လွယ်လားလွယ်လားမလွယ်ဘူးလူဆိုတာနည်းနည်းဝေးရင်ခွန်အားပေးလို့ရတယ်ကိုကလည်းကြမ်းပါတဲ့အချိန်နေမကောင်းတဲ့လူတွေကြိုခွန်အားပေးလို့ရတယ်ဘာမှပူနဲ့အနောက်ကညှိစီရဖျားငါအလှဲကြတော့ဘာမီတော်နှလုံးလောက်တယ်သူမြောက်ကျတော့အကြည့်ချက်ခွားတွေပေးပြီးတော့ကိုကလက်ကြမှာပါလေပါရာစီတမောလေးမရှိဘူးလားကျွတ်စေးပေးလိုက်ပါလားကြမ်းပိုက်ပါထည့်ပေးလိုက်သေစစ်တတ်တော့အစိတ်တောက်ကိုတောက်စား၍ဘေးဥပါနဲ့ကင်းလို့ကြလက်တန်းဆိုပေးကြည့်ပါလားဖြစ်မလားကြမ်းပိုက်လေးနဲ့တွဲပြီးတရားဟောဆရာကိုပေးကြည့်မပြောနဲ့တချို့လဲအတော်ပဲမှတ်နေတာကိုနဲ့အစင်မပြေတဲ့ဆရာနဲ့များတွေ့တော့ဒါတော့သိကြပြီဆိုတာပြောချင်တာကလူကပြောတော့တာလွယ်တာတကယ်နီးကပ်လာတဲ့အခါခံနိုင်လားဟာမလွယ်ဘူးလွယ်ဘူးနော်ဝေးရင်တော့ပြောလို့ရတာပေါ့စာမေးပွဲကြီးဖြေရန်88ရက်လိုတော့ဒီ
sin pye de ara manat pyan sa me pwe phye mi ha lwe la ha 88 yat ta lo ro di do a sin pye la pye de ma le pye de ai chei ma ro le chon lai ni cha si kai lai ta myet na na myet na chot lai la phat tou twe lai ma la me ta kha de sa jet de tin lo mi ba ga amle sa ri jet pi lo mp3 de the pi lo sa ri na thong ne tin na amme tu a sa u phwin lai na jet li ne na thong ni da ba chang chi yi te kwe da le a အမျိုးမျိုးမိဘတွေကဩငါသမီးစာချက်နေဒါမျိုးသွားတာဒါမျိုးသွားတာဝေးနေတော့အဆင်ပြေတယ်လေတကယ်တကယ်စာမေးပွဲဖြေဖို့ကြောင်းသွားပြီးအခန်းဝရောက်ပြီး9မိနစ်အလိုမှာဂလိုင်းတီးမှာအဲ့ဒီဂလိုင်းဟာထားလိုက်ခါတိုင်းတီးတဲ့ဂလိုင်းနဲ့နှလုံးသားထဲမှာရိုက်ခတ်သွားတာတူလားတူလားခါတိုင်းဂလိုင်းကတော့မုတ်ဆိုင်မှာမုတ်ပစ်ချပြီးမြန်မြန်ဝင်တာဒီကလိုင်းကပြာရာကိုခတ်နေတာမဟုတ်လားအမလေးစောက်ပထမကဘာစစ်ဖြစ်ပေါ်လာပုံလှန်တာကိုမတွေ့ဘူးတွားလှန်တာအမလေးစာတစ်လုံးမှမရှိစာဦးအစ်စ်ကြီးကိုလှန်နေတာပြာတယ်နော်ဝေးရင်တော့ဘာသူမဆိုးအဆင်ပြေသေးတယ်တခင်နီးကတ်လာရင်လွယ်လားမလွယ်ဘူးဟုတ်တယ်မဟုတ်လားမလွယ်တော့ဘူးလေလူဆိုတာတရက်သေးမယ်မဟုတ်လားသေးကြလားတေးကြလားမနီးကတ်သေးတော့အဆင်ပြေတယ်လीတကယ်တကယ်ဆရာဝန်ကစားကျင်တာစကြွေးလိုက်ပါတော့စားကျင်တာကြွေးလိုက်တော့လို့ပြောရင်အတိတ်ပဲကနှစ်မျိုးကျမ်းမာသွားတာဖြစ်နိုင်တယ်မရတော့ဘူးဆိုလည်းဖြစ်နိုင်တယ်လူဆိုတာနော်ကိုယ်လှုပ်ချင်တာကိုပေးလှုပ်လိုက်တော့လဲစိတ်မချမ်းသာဘူးစာကျင်တာကျွေးလိုက်တော့ဆိုလဲစိတ်မချမ်းသာဘူးဟိုကမစားနဲ့ဒါမစားနဲ့ဟိုကမတည့်ဘူးပြောတော့လဲစိတ်မချမ်းသာဘူးလူကအဲ့လိုအဲ့တော့တကယ်နီးကပ်လာရင်လူကခံနိုင်ရင်ကဲယေရှုမှာခွန်အားရှိလားမရှိဘူးလားကားတိုင်းတကယ်တက်မဲ့ဂေသရှင်မှာနားရောက်တော့ဘလို့လဲခွန်အားရှိလားမရှိဘူးလားရှိလားယေရှုအားကေတရှင်မှာအဝရောက်တဲ့ကခွန်အားရှိလားရှိပါတယ်တကယ်ရှိလားရှိပါတယ်ဖျားမို့လို့အာနာတာလားတကယ်ရှိလားရှိတယ်နော်ကျန်တဲ့လူကကျန်တဲ့လူကရှန်တိန်ကဲကြည့်အောင်ရှိတယ်ဆိုရင်တော့မရှိရင်တော့ကျမ်းပိုက်မရှိတော့ဘူးရှိတယ်ဆိုတော့ကျမ်းပိုက်ထုတ်ရတာပေါ့လူက22ရှင်လူကခရစ်ဝင်ခန်းကြီး22ကိုကြည့်အောင်ပြပြလေးလန်ကျန်းစာပြဲကုန်မယ်တချို့ကျန်းစာကအစ်စ်တွေအဖိုးလက်ထက်ကလေးကအစ်စ်ယူသေးဘုံကစမ်းကြဲတယ်လူက22အပိုင်ငယ်51ကိုဖတ်တပဲ့တော်တို့နဲ့ကြောက်ခဲတပြစ်လောက်ခွာသွား၍ဒူးထောက်လျက်โออภะอโลรอရှိလင်อีခွက်ကိုအကျွန်ုပ်မှာလွှဲတော်မူပါတိုးတော်လဲအကျွန်ုပ်အလိုရှိသည့်အတိုင်းမဖြစ်ပါစေနှင့်ကိုတော်အလိုရှိသည့်အတိုင်းဖြစ်ပါစေတော်ဟုဆုတောင်းတော်မူ၏ကဲအဲ့လောက်ကိုစဉ်းစားမယ်လူက22:41ကနေစတယ်သူရဲ့ဆုတောင်းချက်ကဘာလဲအကျွန်ုပ်အကျွန်ုပ်အလိုအတိုင်းဗာလဲမဖြစ်ပါဇေနဲ့ဘာအတိုင်းဖြစ်ရမလဲကိုတော့ကိုတော့အလိုတော့အတိုင်းဖြစ်ပါစေဟုတ်လားဖျားလိုတိုင်းဖြစ်ပါစေဒါဆိုရင်လွယ်လွယ်လေးပဲနော်တေချာကြည့်ကြည့်အဲ့ဒီကြမ်းပိုက်ကိုဒီခွက်ကိုလွန်ရင်လွန်သွားပါစေကြည်လေသူပြောတာဟုတ်လားဓမ္မအိုအဖဤခွက်ကိုအကျွန်ုပ်မှလွှဲတော်မူပါလိုက်စို့အိုအဖ
ဤခွက်ကိုအကျွန်ုပ်မှလွှဲတော်မူပါကျွန်တော်မိမယ်လွှဲလို့ရလားရမလားယေရှုပြောနေပြီလေဤခွက်ကိုအကျွန်ုပ်မှလွှဲတော်မူပါလွှဲပေးပါရမလားလွှဲလို့ရမလားမရဘူးလားအဲ့ဒါလည်းမသေးချာရမလားเนี่ยอะกุตมาเวอะตีนตัว2ชั้นกวยพี่ตะชั้นยะได้ตะชั้นไม่ยะดีขั่วโกอะจนุ้มมาล้วยတော်หมู่บาสู้ตองปีมาเปลี่ยนเปลี่ยนอ่ะดีดาใบแม่หนอเนี่ยจนอหลูไตหนอมาผิดไปสิเนี่ยกูรอหลูไตถ้าสู้ล้วยหลูยะมะล่ะแกเปียวยะมาตัวตรุเยคิดสกาเวตรุสุตองแจกก็ตรุอัฐาเนี่ยပြောတာဒီခွက်ကိုလွှဲပေးပါတဲ့အတိဘယ်ကဖြစ်နိုင်မဲဆိုရင်ကျွန်တော်ကားတိုင်းပေါ်တက်ပြီးมาခမဲတော့မျက်နှာလွှဲတဲ့ကိစ္စမျိုးတော့ကျွန်တော်အဖြစ်မခံနိုင်ဘူးတဲ့အဖြစ်မခံနိုင်ဘူးဒါကြောင့်အဲ့ဒီဟာလေးလွှဲလို့ရမယ်ဆိုရင်လွှဲပေးပါတဲ့လွှဲပေးပါဒါပေမဲ့လွှဲလို့ရမလား तू မတက်လို့ရမလားตุกาไรบ่มาตัดลุยามล่ะลากระเดก็บ่หลบผู้ตับบ่มูล่ะกาไรเนี่ยเวรงอ่ะเปตรุรอฮอดไล่ไปเด้เปตรุอ่ะตูไปฮอดอ่ะเปตรุอ่ะมาผิดไหนมุดีกฤษะเต็มแม้กฤษะไม่เปียวเนี่ยบาญาตูบักก็นาจี้พี่เปียวတော့เปตรุรองยันดูรอบ่ารู้ขอไล่ไปเด้มูล่ะอัจฉินตูงานอกกูส่งไม่เปียวล่ะตูเบะตะเกเกตั้วร่อมเหมตั้วร่อมเหมลุตะเกตั้วกันนี่จ้ะတော့ดีขั่วကိုလွှဲလို့ရရင်လွှဲပေးပါတယ်อ๋ออ้ายင်ကตูเบะตั้วเหมပြောပြီးတော့အခုတော့ဘာလုပ်ပြီလဲလွှဲလို့ရရင်လွှဲပေးပါတယ်လွှဲလို့ရမလားဘသူရဲ့စန္ဒနဲ့ तू ဒီမြေကြီးပေါ်ရောက်လာတာလဲယေရှုကခမဲတော့စန္ဒနဲ့လားဟုတ်လားခမဲတော့စန္ဒနဲ့လား तू စန္ဒနဲ့လားဟမ်ตุสันดําป่าวล่ะเอ้ยอะลุตั้วดาจ้างซาဆိုတာမစင်းစားပဲဖတ်ရင်လဲအားလုံးယုံလိုက်တာပဲစင်းစားခိုင်းတော့လဲဟိုဟာလူလူဒါလူလူအဲ့ဒါဗမာလူပါခေါ်လဲသိလားထမင်းစားမလားထမင်းထက်ထဲအောင်လေရတယ်တဲ့ဘာလဲရတယ်ထဲ့မလားမထဲ့ဘူးလားတကယ်တော့ယေရှုလောကကြွမလားခင်ပြီးခဲ့တဲ့နှစ်ပေါင်း600လောက်ခရေကယေရှုကြွမလာခင်600ဟေရှာယတို့ခစ်ခရေကကောင်းကင်ဘုံမှာဖះမေးပြီးသားမေးပြီးသားဘာပြောလဲဆိုတော့ဒီလောကကိုတဲ့ဘု து ကိုဆေလွတ်ရမလဲတဲ့ဘု து ကိုဆေလွတ်ရမလဲမေးတဲ့အခါမှာယေရှုကဘာပြောလဲဟေရှာယကပြောတယ်လေအကျွန်ုပ်ကိုစေလဘတကယ်တော့ဟေရှာယအแทးကနေဘသူပြောနေတာလဲယေရှုကပြောနေတာအကျွန်ုပ်ကိုစေလွတ်ပါအကျွန်ုပ်သွားပါမယ်ဝန်ခံလိုက်တာ तू ဝန်ခံတာလေ तू သွားမယ်ဆိုပြီးတော့ဒါနဲ့ပဲမလုပ်လိုက်တာလဲလွတ်လိုက်တာစေလွတ်လိုက်တာ तू သဘောတူတာပဲမရဘူးเนาะမင်းပဲသွားမယ်ငါ့မှာသားနှစ်ယောက်မရှိမင်းပဲရှိတာမင်းသွားဒါမျိုးအတင်းကျက်လားခမဲတော်အတင်းကျက်လားမဟုတ်ပါဘူးတယောက်တည်းရှိတာတော့မှန်တယ်ဒါပေမဲ့ဆွေးနွေးပါတယ်ဘသူသွားမလဲတဲ့ယေရှုကလည်းသိတယ်ဘယ်လိုပြောလဲသိလားလိုက်ဆိုအကျွန်ုပ်ကိုဤကျမ်းစာ၌အကျွန်ုပ်ကိုရီမတ်၍ပြောသည်ကိုအကျွန်ုပ်ရိပ်မိတယ်ဟေပြဲမှာဒီလိုပဲရေးတယ်ငါကိုရည်ရွယ်ပြီးပြောတယ်ဆိုတာငါသိပါတယ်တဲ့လိုက်ဆိုထိုးကြောင့်အကျွန်ုပ်ကိုဆေလွတ်တော်မူပါအကျွန်ုပ်သွားပါမိဟုဝန်ခံကြ í ပြုလေ၏ပြောပါတယ်ငါ့ကိုပဲရည်ရွယ်ပြီးပြောတယ်ဆိုတာငါသိပါတယ်ရှိတာမှသားဖာနှစ်ယောက်မေးတယ်လေဘယ်သူသွားမလဲတဲ့မေးတာတယောက်ဆိုတော့ရှိတာမှနှစ်ယောက်ဘယ်သူသွားမလဲဆိုတော့အဲ့ဒါကိုယေရှုကလည်းရင်ရင်ကျေးကျေးပြန်ပြောလိုက်တယ်။ "तू ရင်ရင်ကျေးကျေးပြောတဲ့ဥစ္စာကိုကျမ်းစာမှာဟေပြဲမှာရေးတယ်။ဟေပြဲအခန်းကြီး30မှာ
မဖတ်နဲ့တော့เนาะကျွန်တော်ပဲចាំបိုက်ပြောလိုက်မယ်ហេបៀកានជីតសិអបៃងងាកានិឈិតិងានិឈិតကျွန်တော်ဖတ်ပြလိုက်ခရစ်တော်သည်ဤလောကသို့ကြွလာတော့ကအိုးဖျားသခင်ကိုတော်သည်ယင်းနေပူဇော်တကားကိုအလုံးတော်မရှိသည်ဖြစ်၍အကျွန်ုပ်အဖို့ကိုခန္ဓာကိုပြင်ဆင်တော်မူပြီးမိရှုယာယင်းနေအပြည့်ဖြစ်ရာယင်းများကိုအာရနှစ်သက်တော်မမှုတော့ကာ ကျမ်းစာလိမ့်လိုက်အကျွန်ုပ်ကိုအမှတ်ပြုရေးထားသည်နှင့်အညီအကျွန်ုပ်သည်ကိုတော်၏အလိုကိုဆောင်အံ့သောငါသွားပါမည်ဟုအကျွန်ုပ်ဝန်ခံပါသည်ဟုရှောက်ဆိုဤကျမ်းစာမှာတဲ့ကျွန်ုပ်ကိုရီမှတ်ပြီးရေးထားတယ်ဘသူသွားမလဲဆိုတော့ကျွန်တော်လဲသိပါတယ်ကျွန်ုပ်ကိုရီရွယ်မှန်ဒါကြောင့်ကျွန်တော်လဲပြောလိုက်ပါတယ်ကျွန်တော်သွားပါမယ်ရှိတာမှနှစ်ယောက်ခမီးတော်ကပြောတယ်မိရှုယာယစ်တေအပြစ်
ဘူးဒါကြောင့်ယေရှုကလည်းယဉ်ယဉ်ကျေးကျေးပြောတယ်အကျွန်ုပ်ကိုရီမှတ်၍ရေးထားသည်နှင့်အညီအဲ့ဒါကိုကျွန်တော်တို့လူနားလဲအောင်တဲ့တဲ့ပြောလိုက်ရင်ဈေးတဲ့စကားနဲ့ပြောလိုက်ရင်ငါ့ကိုစောင်းပြောတာငါသိပါတယ်ဒါကြောင့်ငါသွားမယ်လို့ပြောလိုက်တယ်ခမီးတော်သားတော်ပြောတယ်လေရှိတာမှဘယ်နှယောက်လဲနှစ်ယောက်ဝိညာဉ်တော်ကလာလို့ရမလားမရဘူးလေသားတော်ပဲလာလို့ရမှာဟုတ်လားအဲ့တော့မေးတယ်လေဘယ်သူသွားမလဲတဲ့ရှိတာမှနှစ်ယောက်အိမ်တိမ်မှာသားဖားနှစ်ယောက်ရှိတယ်အဖေကပြောတယ်တပည့်စီးဘယ်သူလဲမလဲအတိတ်ဘယ်ကပါလဲမင်းလဲလို့ပြောတာရှိတာမှနှစ်ယောက်လေဘယ်သူလဲမလဲဆိုတော့ဒါပဲပေါ့ယေရှုကလည်းပြောတယ်လေရှင်းအောင်အကျွန်ုပ်ကိုရီမှတ်၍ရေးထားသည်နှင့်အညီသိပါတယ်တဲ့ငါ့ကိုရီရွယ်တယ်ဆိုတာဒါကြောင့်ငါသွားမယ်တဲ့ပြောလားမပြောဘူးလားသူပြောတာပဲကားရိုက်မသိဘူးကိစ္စပြောပြီးသားပဲလေလာကလေးကဒီအတွက်ပဲအနာရောက်မှမလုပ်နေလေဒီခွက်ကိုလွှဲတော့လွှဲလို့ရရင်လည်းလွှဲပေးပါတဲ့ဒါပေမဲ့ပြောပါတယ်အကျွန်ုပ်အလိုတိုင်းကိုတော့အလိုတိုင်းကိုတော့လို့နဲ့အကျွန်ုပ်အလိုတူလားမတူလားကဲပြောဆူတောင်းချက်ကိုကြည့်လိုက်ယေရှုရဲ့စန္ဒနဲ့ခမဲတော်ရဲ့စန္ဒတူလားဒီအချက်မှာတူလားတူလားမတူလားကြည့်လေအကျွန်ုပ်လိုတိုင်းကိုတော့လိုတိုင်းဒါဆိုသူ့လိုနဲ့ကိုတော့လိုတူနေလားသူကားတိုင်းတက်ဖို့ဆုံးဖြတ်ပြီးပြီလားတက်နိုင်လားတက်နိုင်လားကြည့်လေဖျားကိုအားနာနေတယ်လွယ်ဘူးဒါကြောင့်ချွေးရပါလေသွေးလို့ထွက်တယ်အဲ့တော့နွားစခွက်ကနေခြစ်တက်လာလိုက်တဲ့ယေရှုဟာဂေသရှေမန်ဥယျာဉ်မှာ slow down မိသွားတယ် slow down ဆိုတာသိတယ်မလားတွိုင်းနဲ့ဝုန်းဆိုအရှိမ slow down လေပိုက်လုံးလို့လို့ကတ်တရားလမ်းပေါ်မှာလေအရှိန်ရှုပ်ရတဲ့နေရာရှိလားဂုံးလေးလေဟာအဲ့ဒါတွေးတာနဲ့ချက်ချင်းပါလောက်ရလဲ desktop ချက်ချင်းအုပ်လိုက်ရတယ်မဟုတ်ရင်အကောလုံးမိုးပြန်သွားမှာတော့ရှောက်လာတာကရာနီကုန်းနာရောက်တော့ဟာဆလိုတောင်းမိသွားတယ်မလွယ်တော့ဘူးတန်းတက်လို့တော့မဖြစ်ဘူးဂေးသရှင်မဥယျာဉ်ဝင်မှဖြစ်မယ်သူသိတယ်ဥယျာဉ်နဲ့ဝင်သွားတာခါတိုင်းဆူတောင်းခြင်းနဲ့မတူချွေးကဆူလေတောင်းပြီးမှဆူတောင်းပြီးမှထူကြတဲ့အချက်တစ်ခုဖြစ်တယ်လူက20နှစ်အခုနကြံတဲ့အပိုက်ကိုပြန်ဆက်ဖတ်မယ်43မှာလိုက်ဆိုထိုးအခါကောင်းကင်တမန်သည်ထင်ရှားလာ၍ကိုတော်ကိုအားပေးရ၏ကောင်းကင်တမန်ပါလာလောက်လဲဘာလောက်လဲအားပေးရလားဘယ်သူ့ကိုလဲဘယ်သူ့ကိုလဲယေရှုကိုတော်ကောင်းကင်တမန်ကဘာပြန်လောက်ရလဲပြန်အားပေးရတယ်နော်အားပေးရတယ်ယေရှုတောက်လျှောက်သူခွန်အားနဲ့လာတာကရာနီကုန်းအတက်မှာကေသရှင်မှမှာဝင်ရတယ်ဝင်းပြီးဆူတောင်းပြီးတဲ့အခါမှာအဲ့ဒီပါအားနဲ့ကရာနီကုန်းပေါ်တက်သွားတာရှင်းရှင်းပြောရင်ချာဂျင်ဝင်ဖြည့်လိုက်နော်လူကချာဂျင်ဒေါင်းတက်လားမဒေါင်းတက်ဘူးလားချာဂျင်ဒေါင်းနေအတိတ်ဗျာအားရော့တက်တယ်အားရော့တက်တယ်ဂေသရှင်မမဝင်ပြီးတော့အားဖြည့်လိုက်ကောင်းကင်တမန်တို့ဒီကိုတော်ကို
ไอ้อย่างนี้ถอดตาเนี่ยกรณีกงที่ตอกช่องตัดตัวล่ะจิเกษิมาอวะมาတော့ตะเบ้တော်นี่เนี่ยแหละสกาเนเนี่ยปะปะอัจฉิติเปล่าเลยถอดล่ะတော့ตะเบ้တော်นี่ไอ้นี่มีนูนี่เด้งานเนี่ยอตุขณะตะเพียวတော့สุไม่ต้องနိုင်มุล่ะตะเบ้တော်นี่ก็เลยสุเลยเนาะสุไม่ต้องနိုင်มุล่ะดีเฉยหาตู้ด้วยเยจีนี่ล่ะจีล่ะไม่จีล่ะอย่างเยจีนี่ล่ะ ยันเยจีนี่ล่ะสอเอริโลเนียမျိုးมาเป็นเลยเยชูอ่ะคัมเมรอสกาบาโลอ่ะแหละหน้าถองจีนโตตินอ่ะล่ะตินล่ะไม่ตินอูล่ะลွယ်ล้าขัดล่ะลွယ်ล้าขัดล่ะขัดเด้เนาะだซอเอริตะจองเนี่ยโหนี่กงฉုတ်ฉะไล่เยชูหน้าถองเนี่ยด้วยบาผิดล่ะเลยคัมเมรอสกาโกเยชูหน้าถองเนี่ยด้วยจนเราโหมาบาผิดล่ะเลย ฮะยันๆเพลยันๆเพลเลยเยชูอ่ะคัมเมรอสกาโกหน้าถองไล่တော့ကျွန်တော်တို့มาบาผิดล่ะเลยบาเลเกตินจีนยะล่ะยะล่ะยะล่ะบตูก็หน้าถองลุเลยเยชูก็คัมเมรอสกาหน้าถองลุကျွန်တော်တို့เกตินจีนยะล่ะเลยเยชูก็คัมเมรอสกาหน้าถองตัวลุကျွန်တော်တို့ก็ดาเบ้บ่ ဒီကနေ့ကယ်တင်ခြင်းဆိုတာလူကဖယားစကားနားထောင်လို့ရတာလားဖယားကဖယားစကားနားထောင်လို့ရတာလားဖယားကဖယားစကားနားထောင်လို့ရတာလားဒါပဲဖယားကဖယားစကားနားထောင်သွားလို့ဒီနေ့ကျွန်တော်တို့ဗာရလဲဒါပဲဒါကြောင့်ကယ်တင်ခြင်းလို့ပြောရင်မှတ်တာဖယားကဖယားစကားနားထောင်သွားတာကျွန်တော်တို့အတွက်ကယ်တင်ခြင်းပဲဟုတ်လားကျွန်တော်တို့အသက်တာလားယေရှုကဖယားစကားနားထောင်တာလား เยชูก็พยาธิการหน้าถองน่ะจรเราด้วยแกตินจีนหอบพี่ล่ะถ้าจ้องหน้าถองจีนตะคู่ปี้ทวบีแกนอกตะคู่ยอห์น 16:24 ผัดยอห์น16:24ตุ้ยล่ะแกผัดยะคูต่ายอ๋องาอีนามะโกอมีปิ้วล้วยเบสุโกเมียไม่ต้องจาดิ ဝမ်းမြောက်စရာအကြောင်းစုံလင်စေခြင်းကတောင်းကြလော့ထို့သို့တောင်းလင်ရကြလိမ့်မည်ဒါဆိုယေရှုကဒီကျမ်းပိုက်မှာပြောပြီအခုချိန်ထိတော့ငါနာမကိုထောက်ပြီးမင်းတို့စုမတောင်းသေးဘူးတဲ့ဝမ်းမြောက်စရာအကြောင်းစုံလင်ဖို့ဘာလို့ရမလဲစုတောင်းပါတဲ့တောင်းရင်ရမယ်ကြည့်ဘာလို့ခိုင်းပြီလဲစုတောင်းခိုင်းလား สุตองบาปะตูก็สุตองออกมาเลยยงจีตูกาปะตูสิมาตองออกมาเลยฮะพญาทခင်ธรรมมาบาลงออกมาเลยสุตองบายงจีตูก็พญาทခင်สิมาสุตองสุตองออกมาเอ้าสุตองจีนเนี่ยปัดตะยิน เฮชายา62เนี่ยอป้ายไง62ခုနှစ်ကိုဖတ်เฮชายา62เนี่ยနှစ်အပိုက်ငယ်6ခုနှစ်တွေ့လားကဲခတ်ကြကြဖတ်အိုယေရုရှလင်မြို့နေညာမပြတ်တိတ်ဆိတ်စွာတိတ်ဆိတ်စွာမနေရသောလူဆောင်တို့ကိုသင်ဤမြို့ရိုးပေါ်မှာငါထားပြီ ထာဝရဘုရားကိုအောင်းမေ့စေသောသူတို့တိတ်ဆိတ်စွာမနေကြနှင့်ယေရုရှလင်မြို့ကိုအမြဲတည်တော်မမူမြေကြီးပေါ်မှာချီးမွမ်းစရာအကြောင်းဖြစ်စေတော်မမူမီတိုင်အောင်ဘုရားသခင်ကိုမငြိမ်စေကြနှင့်ကဲဟေရှာယဘလောက်လဲ62 6ခွန်လိုက်ဆိုမြေကြီးပေါ်မှာချီးမွမ်းစရာအကြောင်း မဖြစ်စေမီတိုင်အောင်ဖယားသခင်ကိုမငြိမ်စေကြနဲ့မြေကြီးပေါ်မှာတဲ့ချီးမွမ်းစရာအကြောင်းနေဖြစ်လာဖို့မြေကြီးပေါ်မှာချီးမွမ်းစရာဖြစ်လာဖို့ဖယားကိုမငြိမ်ခိုင်းနေတဲ့အတိတ်ပဲကဒီလိုဖယားသခင်မငြိမ်နေဆိုတာဖယားကိုအလုလုခိုင်းလို့ပြောတာအဲ့ဒါဒါဆိုဖယားသခင်အလုလုရင်ဘာဖြစ်လာမလဲမြေကြီးပေါ်မှာဘာဖြစ်လာမလဲဖြစ်လာမလား
Jenaruh lau yin cimuan siya pimla payadikin lau ma jesuro cimuan siya polamla. Dabe, aro payadikin alau lau ma jenaruh cimuan siya di polamla. Payaga da alau lau pusoi jenaruh cimuan siya di. Shima mo bu, hola mo hola. Dabe, daso yin payago menyeng si nesuro jenaruh balau amle. Balau amle, sudang lo pioni da, dabe. Dabo bau la, yauji duga. Luga sudang, sudang, sudang ini, luga sudang ini, payaga, alau alau me, ke payah alau alau ini, babi lamle, alau alau ini, mieji bawa babi lamle, cimuan seyari, pi lamme, hala mau la. Dabeli, luka payau sudang yang payah dengan lalu me, payaga lalu lalai, mieji bawa mabari polam le, cimuan siari pilam me, ha payah dengan mazal, ha ang ore gua payah dengan belu luda, ha payah dengan dilube mazal, ang ore, betul lalu lalu le, dabe payah lalu lalu, hula mau la, payah dengan lalu lalu cimuan siari pilam, tapi payah lalu lalu pujar luka balu le. Luka sudang no payah, nak tahu la? Tadi awak mada, cino lusa ga payah dek, nak tahu la? Mian pi, lusa ga payah, nak tahu na aku sudang jen lo kor. Payah zaga payah nak tahu na aku, mian pi, payah zaga payah nak tahu na aku, Yesus payah zaga Yesus nak tahu na. Payasaga Yesu na tau na, ada aku nak temui payaga payasaga, na tau na babi lale, payaga lusaga na tau na aku, sudaunjin, betul no, na tau ni benamio le, namio, payaga payasaga na tau na, payaga lusaga na tau na, sudaunjin, hau lah. Tajau, matu, kan naut aku, tautan te tauzat tau apa? Ngasaga aku, longcung suan neyue, bego macau be, nyaiu laymi, tautan te tauzat tau, ngasaga aku naatang do dumuga, longcung suan neyue, bego macau be, nyaiu laymi. Betulkah betul sekarang nadau nale? Luka, payah sekarang nadau mau lola, nadau ame, luka payah sekarang nadau ame, luka payah sekarang nadau ame, bapa siapa mle? Balik, longcung suah, neyam eh, pin bego macau pe, bem siula, besila. Besi deh, caw siapa? Ada ubi ora. Bem si dah mau bunoh, besi deh. Tapi ayah beu caw siapa? Ada ubi ora. Besi beme, bamlu le? Caw siapa? Malu. Ada apa? Beyan dia si bare. Tapi caw siapa malu? Adi beyan dia di jari ma bapji ni mle. Nyingda cinci lah. Nyaita cinci deh, beyan dia resi deh, hari terima nyaita cinci ni lah. Nyaita loh acilu, tu miara aku anor. Ha, meno nyaita lai lah, anor. Tak hau do mesu dia, mau dah itu deh, dalam pientan ni lah, pating tualai deh. Pertanyaan tu alai deh, mau naik ni, dalam pientan ni deh, dalam cian ni deh, acai mah, pertanyaan tu alai, cheese ah, ah ozi ano, siang kongwa lu dia matuane, ayam dalam pientan ni, pertanyaan tu alai deh, tu leh pertanyaan aku siang kongwa mau naik acu cep si tu ada nakik, wen tu ada, tu tilai lah, tu bama mati lah.
ไอ้ตะเถินจองตีได้ลูกเนี่ยปะไตมาเนยินเนี่ยแหละจောက်นี่แหละตูอ่ะเอซิซิเป็นละเผ่สั่นตั้วถ่ายไล่ตีดิตูเมียดิเม็ดลงปิวตูอ่ะละเผ่ตอกนี่แหละใหญ่วะล่ะบาปิโลเลยสู้ตูก็อะหลอกชุบแช่ขั้นนี่ล่ะไอ้ตะเถินโตจ้าโกไม่จ้าไล่ตาดิหลอกปยัตนาดิจ้าเดมาละเผ่สั่นถ่ายนี่โตจี้อ๋อငြိမ်ဝတ်လားမငြိမ်ဝတ်ဘူးလားအေးအဲ့ဒါပဲပြဿနာမရှိတာလားရှိတယ်ဒါပေမဲ့ငြိမ်သက်နိုင်လားငြိမ်သက်နိုင်တယ်ငြိမ်သက်နိုင်တယ်နော်အံ့ဩစရာဒါကြောင့်ဘဝအတ္တတာမှာလူကဖျားစကားဘာလို့ရမလဲနားထောင်နားထောင်ရင်အတ္တတာမှာငြိမ်သက်ခြင်းရှိတယ်ဘေးရှိတယ်ကြောက်စရာမလိုဘူးဘေးရန်တည်းရှိတယ်ကြောက်စရာမလိုဘူးဘာကြောင့်လဲဆိုလူကဖျားစကားနားထောင်ထားလို့ဟုတ်လားမဟုတ်လားလူကဖျားစကားနားထောင်ထားလို့အဲ့တော့ကြည်ဖျားကဖျားစကားနားထောင်တာဖျားကလူစကားနားထောင်တာလူကဖျားစကားနားထောင်တာငြိမ့်သက်ချင်းရတယ်ဟုတ်လားမဟုတ်လားကြည်နော်လူကဖျားစကားနားထောင်တော့ဘာရလဲငြိမ့်သက်ခြင်းရတယ်ငြိမ့်သက်ခြင်းရတယ်တူလားတူလားဒါကြောင့်မလို့နားထောင်ခြင်း၃မျိုးရှိတယ်နေကုန်းချုပ်ပြီးနားထောင်ခြင်းကဲတင်ခြင်းနဲ့ပတ်သက်ရင်ဘသူကဘသူစကားနားထောင်တာလဲဖယားကအဲ့ဒါကဲတင်ခြင်းပဲဟုတ်လားမဟုတ်လားစူတောင်းခြင်းနဲ့ပတ်သက်ရင်ဖယားကဒါဆိုခင်ဗျားစူတောင်းဖို့လို့လားလူလားလူလားခမည်းတို့ကျွန်တော်တို့ရဲ့စကားကိုဖယားနားထောင်ဖို့ရှိလားချီးမွမ်းစရာတွေပေါ်လာဖို့ရှိလားကျွန်တော်တို့ဒီတိုင်းနေရမလားဆူတောင်းရမလားဆူတောင်းတာကဲတင်ခြင်းလားချီးမွမ်းစရာအကြောင်းတွေပေါ်လာမလားပေါ်လာမှာပေါ့ချီးမွမ်းစရာဟုတ်လားဒါကြောင့်မလို့ဖယားကလူစကားနားထောင်တယ်အဲ့ဒါကဆူတောင်းခြင်းလူကဖယားစကားပြန်နားထောင်ရင်ဘာရမလဲဒါကြောင့်မလို့နားထောင်ခြင်းဘယ်နှမျိုးလဲ။နံပါတ်၁ဒါကြောင့်ကျွန်တော်တို့ရပြီလားရပြီလားရခဏီလားရခဏီနီလားရပြီဟုတ်လားမဟုတ်လားဟာမင်းကကတိချင်းရပြီပြောရအောင်မင်းကဘယ်လောက်ဖျားစကားနားထောင်နိုင်လို့လဲ။လာမေးရင်ဖြေနိုင်လားငါနားထောင်လို့ရတာလားဖယားကဖယားစကားနားထောင်လို့ရတာလားဒါပဲပေါ့ဟုတ်လားမဟုတ်လားပြန်ရှင်းပြတဲ့ရမယ်ဒါပေမဲ့အဲ့ဒါတခုတည်းနဲ့ခရိယံအတ္တတာကိုရှောက်လန်းလို့ရမလားရမလားယုံကြည်သူရဲ့အတ္တတာထဲမှာအဲ့ဒီချင်းသုံးချင်းသိရမယ်ဟုတ်လားနားထောင်ခြင်း၃မျိုးရှိတယ်နားထောင်ခြင်းမနှမျိုးလဲပြန်ပြောနားထောင်ခြင်းမနှမျိုးလဲ3မျိုးရှိတယ်နံပါတ်1ကျွန်တော်တို့အတွက်ကဲတခြင်းအဲ့ဒါအဓိကဒါနဲ့ပွဲသိမ့်လို့မဖြစ်ဘူးနံပါတ်2ဖယားကလူစကားနားထောင်နေခမရစူးမှမတောင်းတာဘာသွားနားထောင်တချို့ရှိသေးတယ်ဖုံးဆက်ရင်လေနင်သိတယ်မှတ်လားဘာမှတော့မပြောရသေးဘူးနင်သိတယ်မှတ်လားဆိုတော့ဘယ်လိုလုပ်သိတယ်ပြောမလဲဘာမှမှမပြောရသေးတာဟုတ်လားမဟုတ်လားတခုခုပြောပြီးမှသိတယ်မလားရှင်းလားလေဘာမှမပြောရသေးဘူးရှင်းတယ်တော့တဲ့ဟောဘာရှင်းတော့ပို့ဆိုးတာရှိသေးတယ်ဖုံးပြောရင်တွေးရတာဝမ်းသာပါတယ်ဘယ်ရမြင်ရမှာတော့နင်ကိုကြားရတာဝမ်းသာပါတယ်လောက်ပါเนาะကင်ထားတာဖုံးပြောတာတွေးရတာဝမ်းသာပါပါတွေ့မလဲဖုံးမဲမဲပဲတွေ့မှာပေါ့ဆိုတော့ဆူတောင်းခြင်းအရေးကြီးလားတော့ဖယားကိုကဘာမှမပြောဘဲနဲ့ဖယားဘာသွားနားထောင်ပါလဲဟုတ်တယ်မလားဒါကြောင့်ယုံကြည်သူရဲ့အတ္တတဲမှာနံပါတ်1ဘာရှိရမလဲဘာရှိရမလဲဆူတောင်းခြင်းအဲ့ဒါကဖယားကလူစကားနားထောင်မယ်နံပါတ်3ဒါဆိုရင်လူကဖယားစကားနားထောင်ဖို့ဆိုလို့ရှိရင်နှုတ်ကပတ်တော်ကြားဖို့လိုလားဖတ်ဖို့လိုလားလေ့လာဖို့လိုလားလိုတာပေါ့လူကဖျားစကားနားထောင်ရင်ဘာရမလဲဘာလဲ
ဒါပဲဒါကြောင့်နားထောင်ခြင်းမနဲ့မျိုးလဲဖယားကဖယားစကားဖယားကလူစကားလူကဖယားစကားအဲ့သုံးခုတစ်ခုမှယော်လို့မရဘူးပထမဆုံးတစ်ခုကပြီးသွားပြီဖယားကဖယားစကားနားထောင်တာပြီးသွားပြီကျွန်တော်တို့တဲ့ဘယ်နှခုကြံလဲဘယ်နှခုကြံလဲနှစ်ခုတစ်ခုကဆူတောင်းခြင်းနောက်တစ်ခုကဖယားစကားလူလားမလူလားလူတယ်ဒါကြောင့်မလို့ခေါင်းစဉ်တက်တာ ဘာလဲနားထောင်ခြင်းသုံးမျိုးတောင်းမျိုးနားထောင်ခြင်းသုံးမျိုးတစ်ခုမှယော့လို့မရဘူးနံပါတ်၁ကပြီးသွားပြီနောက်နှစ်ခုကြံသေးတယ်အဲ့နှစ်ခုလို့မြတ်မြတ်တတ်တတ်အသက်တာမှာအသက်ရှင်ဖို့လိုတယ်ဟုတ်တယ်မို့လားတချို့ကဖယားစကားနားထောင်တာတော့ဟုတ်ပါတယ်စူတောင်းခြင်းကိုအားမရှိဘူးစူတောင်းခြင်းအားမရှိဘူးသင်တန်းဆိုအများကြီးစူတောင်းစီဝေးဆိုဘယ်သူမှမရှိ ဒုမမရှိဘူးတချို့ကစူတောင်းခြင်းများတယ်ဖယားစကားနားထောင်ခြင်းမှာဘယ်သူမှမလာဘူးဒါမျိုးလည်းရှိတယ်ဒါကြောင့်ဒီနေ့အားပေးခြင်းနဲ့စူတောင်းခြင်းရေးကြီးလားအရေးကြီးလားတကယ်ယုံလားအရေးကြီးတယ်ဆိုတာဒါဆိုဘာလို့စူတောင်းစီမလာလဲဟုတ်လားတကယ်ရေးကြီးတယ်လို့ယုံရင်ဘာလို့မလာလဲကျင်းတော့ဒါကြောင့်စူတောင်းခြင်းရအရေး ရေးကြီးတယ်ဘာကျေးဇူးတော်ချီးမွမ်းစရာရှိလဲအိမ်တော်ဆွေးမှာဆရာရဲ့ဘာမှတော့အဲ့လိုထွေတူးတော့မရှိပါဘူးဆရာတိတဲ့အတိုင်းဆိုတော့ကြီးကြက်ပြီးတော့ဒါချီးမွမ်းပေးလိုက်ချီးမွမ်းစရာဘာမှမရှိဘူးလေဖောက်မနေနဲ့ကြီးကြက်ချီးမွမ်းမပြောနဲ့ဘာမှမရှိတာဘာဖြစ်လို့ချီးမွမ်းစရာမရှိလဲစူတောင်းမှဖရားသခင်အလုံးလုံးမှချီးမွမ်းစရာပေါ်လာမှာပေါ့ဟုတ်လားမဟုတ်လား အခုအိမ်မှာချီးမွမ်းစရာရှိလားတရက်တရက်လေးကျမ်းမာတာရဲ့အဲ့ဒါဟိုဘက်ဗုဒ္ဓဘာသာလေးကျမ်းမာပြီးသားပြောမနေနဲ့ဝါအောင်စားရတာအမလေးသူများလဲစားရတယ်အလောက်ကတော့သွားမပြောနဲ့တရောင်းစားတော့ဝါလို့ပို့တာတောင်းရသေးတယ်သူများနဲ့လေဘယ်လောက်ထအော်နေတာချီးမွမ်းစရာဆိုတကယ်ကိုကိုယ်လဲအံ့ဩပြီးချီးမွမ်းတာလာချီးမွမ်းပေးတဲ့မိတ်ဆွေရလေအံ့ဩသွားတာဟုတ်လားမဟုတ်လား အဲ့လိုဖြစ်ရမှာအဲ့လိုဖြစ်ရမှာအဲ့ဒါဒါကြောင့်မလို့ချီးမွမ်းစရာဖြစ်ဖို့ခမည်းအိမ်မှာထူးထူးခြားခြားချီးမွမ်းခြင်းဖြစ်လာဖို့ဆိုတာဖယားသခင်အလုံးမလို့မဖြစ်ဘူးဖယားအလုံးလုံးဖို့ဆိုတာကစူတောင်းမှဖယားကမငြိမ်းတာဟုတ်လားမဟုတ်လားပြောပြီးပြီဖယားသခင်ကိုမငြိမ်စေနဲ့တဲ့ပြောပြီးပြီဖယားလည်းမငြိမ်ခြင်းဘူးဒါပေမဲ့ကျွန်တော်တို့ဖယားကိုငြိမ်ခိုင်းတာဘယ်နှစ်နှစ်ရှိပြီလ
လို့မောမဆိုလို့အနာပေးတာလားဟုတ်လားအသင်းတော်တွေမှာလည်းဖယားသခင်ကငြိမ်းနေပြီစွတောင်းစီဝေးကြည့်လိုက်ဘူးမှမရှိဘူးအဲ့ဒါမိသားစုတွေမှာလည်းဖယားသခင်ငြိမ်းနေပြီဒါကြောင့်တို့ရဲ့အိမ်မှာတွားကြည့်ချင်းမွန်းစရာရှိလားမရှိဘူးအိမ်တော်စီဝေးနဲ့စွတောင်းစီဝေးမိကိုထွက်တဲ့အိမ်ပတ်စားနေတာနေတော့အိမ်မှာအုံးစဲဘာကျွေးမှာအေးလာခဲ့မယ်တမျိုးမတင်နဲ့နော်ထုံးဆက်လာပေးခြင်းလို့ဒီနေ့လူတွေကခတ်တယ်ဟုတ်လားဆူတောင်းခြင်းအရေးကြီးတယ်သဘောပေါက်လားဒါကြောင့်မလို့၃ခုဖခင်ဖခင်စကားနားထောင်နေလူကဖခင်စကားဖခင်ကလူစကားအဲ့ဒီနားထောင်ခြင်း၃ခုကဘဝအသက်တာမှာသိချမှတ်ထားဖို့လိုတယ်လက်တွေ့အသက်ရှင်တဲ့အခါမှာအင်မတန်အရေးဖះစကားတော့ငါနားထောင်တယ်ဒါပေမဲ့ငါကျန်းစာမဖတ်ရင်နားထောင်လို့ရမလားရမလားဘယ်လိုလုပ်ရမလဲမရဘူးလေတော့ကိုယ်တိုင်ကျန်းစာတင်တယ်ဖះကြောင်တေချာနားထောင်ဖះကြောင်တော့လာတယ်ဟိုအနောက်မှာအလူဖုတ်သိတယ်မလားအင်းဟိုတွေအရင်ကြာတော့ဆရာမပြောမနဲ့ကွာပြောလဲပြစ်ပြုံမယ်သူကလည်းတစ်ခါလေးမှဟိုရတယ်ဆိုတော့ကြာမှာသိတယ်မလားငါတို့ဖះကြောင်မိုက်ယူရဲတွေလေမိုက်ပင်းချအောင်မချတော့ဘူးတိုက်ဆိုင်လဲခွန့်လို့နော်ဆိုတော့အနောက်ကနေထိုင်ပြီးဝေဖန်နေတာဟောဘာပြောသွားလဲကောင်းကောင်းဟိုနားမထောင်ဒါမျိုးလဲရှိသေးတယ်ပို့ဆိုတာဘယ်သူမှအနောက်ချက်မပေးဘူးကိုကကိုဂိမ်းဆော့အဲ့ဒါလဲခရီးရန်တမျိုးတကားတယ်ဘယ်လောက်ဆော့တာပြားသွားလဲဆိုလို့ရှိရင်အိမ်ပြိုင်အောင်လမ်းပေါ်မှာဒီလိုပဲပြန်သွားတာအချင်းဖြစ်သွားတာလက်ကတချို့ငြိမ်ကုန်မငြိမ်တော့ဘူးအဲ့လိုရှိတယ်
So, Piajong line, not how marble, by hole, by piole, by wing alley. How la mola? Eh, now, Matown, the car, you like, I put to, oh, Emily. Who are to my view, Bialu, or two like it? Machi, Mabalo Yavis, eh? The Piazza gun, not how Nesu in there, no good a jabo, Lure, Tobola, Arabe, suit down so in the gate down. Suit down, see with the gate down, Ama. Suit down, look, you ain't. Oh, suit down, see, we have the night jar. To get suit down to our night weapon. Nana, you have a little line beat the chamber lane suit. Kura so like Piancho, like Tikaning, so like Penetu, suit down, see, we have the chins of the poepian. Allo Mowley, suit down to get down, Ama. The Bobola. Ara, so Yoji dua, I now got Nakushi. Chino. Eddie Augan Naku, suit down gin and not on gin. Eddie Nakushi, Eddie Yongjido, Amien, that they can see a city. Hallelujah. That they can see a mere city, Balule, Payaga, Manau, Mira, Lolo Nilo. How la? Didn't they come here at that, my Payakin, Nado, and Kamiama, that they can see a lemishido. Erika Batola, Dila, and not that they can do toilet. And not that they can. Tidem Langaro in Bia Hodio, Sudon, Aluyadora, Neo, Narama Bauboy. อังงาตัตติขันเนี่ยก่อนทีเดียวมันปอลูอะไรสุดตรงไปดูสุดตรงเขาท่องนี่ลุดตัวอะไรอ้าวว่าจะเนี่ยงาเราให้ช่วยช่องช่วยท่องเจ้ากระมือหรือเปล่าจริงเลยกูอยากจะเด็กกันจะสุดละโอ้จังใจอยากไปดูเด็กกันนะสุดเท่าไรหัวไอ้น้องพี่อยากดูเด็กกันนะสุดเท่าไรตาเนี่ยไปปีตัวอะไรใครอันนี้เอริพยายามเด็กเหี้ยขมยาตัตติมันตัตติขันเสียอัตติเดียมยาอีปีบุชีเลยฮาเลลูยาขมยาโกรธอะไรบ้างหรือเปล่าเนี่ย สุดดาวอ่ะแม่ลูไรเมียจีบมาเจ้านี่แหละจำมายีเจ้าไรสีบัวยีจ้องเส้นซาบีเจ้าไรยีกาดาปอกมาเจ้าไรมีเปียมาเจ้าไรปะวะเปียมาเจ้าไรเมจิลูเรียเจ้าล่ะนี่แหละลูเบียมยาเลยเฮาลามองล่ะโอ้ตะไฉลงเจ้าน่ะเรดิโอพ่นไล่เจ้าเสียดิถั่วล่ะเดดินหน้าถองไล่เจ้าเสียดิถั่วล่ะเลยลำเบียตะรินซากောက်พั่นไล่เจ้าเสียดิเมียจ้ายาเลย ခက်ခဲချင်းနေကိုကြည့်လိုက်ကြောက်စရာတွေကြီးပဲဒါမဲ့အဲ့ဒီထဲမှာငြိမ်သက်ခြင်းနဲ့အသက်ရှင်နိုင်နေဆိုတော့ဘုရားကောင်းကြီးအဲ့ဒီငြိမ်သက်ခြင်းကဖယားစကားနားထောင်မှာရတာဟုတ်လားမဟုတ်လားအဲ့ဒါပဲဒါဆိုရင်သင်ဟာဒီလိုခက်ကြည့်တဲ့မှာငြိမ်သက်ခြင်းတကယ်ရှိနေဘုရားလူတွေအတွက်အားလုံးဆရာဟုတ်လားဟုတ်လားတတ်တဲ့ခံစရာဟုတ်လားအဲ့ဒါပဲပေါ့အဲ့ဒါပဲဒါကြောင့်အရောက်တိုင်းရဲ့
Jabo so papo? Pago pala. Pala? Nizin kong ala. Nyazin kong ala. Jano bioni na chansa upayama. Hola mola. Chansa payama. Tajong, mijibo matumiari kuchi an ore. Oh, the game ying the chin de gishide no. An ore. The cuddly sassy am shi. Hobe ya san 8 town hare. San 8 town hare. Tiba imalare. Hey, Nero Bachesale. Naro Sasi Am Shibu, Piatkin Sudan Hare. Hey, Naro San 8 town Hare Ludoma, Mene Medane, no? Kitchen near Gaunamu. Sasi Am Shida Lanye, the Jinshide, and Ore. Ne, I all touches a tan or ame. Naro Piani Amobuli, Naro Lolo de, the Mem Shibu Sasia. Piatkin Chimone, Piatkin Pime. Pama Pussy Am Lubu. Eh, Nero, an Ore. Eh, an Ore, now put an Ore. Kanani Jaro. Hobaga na injua, dan oine mala. Yore, Naro ima, Tamene hini chatara. Polo pira mono, loa masade uchi. Naro piade, Tamemis ima masane, Pimatuasame, Biolo lapura. Pointed at a chepo. Ate ate, Hobaga, sai town tarelua. Naro sai yam lade. Nero Mitazu Tonyo de Oyang Ayo Salashi. San 8 town Nelu, Himachadelua called you later. Chino, Tabo Paula, Bale, Natangi, Ninda Jinshila, Ninda Jinshide, Dininyabes, Pio Biares, Siao Pio Biara, Mijinama,
တရောင်းစားတွေကိုနှစ်တိုင်းခရစ်မတ်လုပ်ပေးတယ်နှစ်တိုင်းလုပ်တယ်နှစ်တိုင်းလုပ်တယ်တရောင်းစားခရစ်မတ်လုပ်ပြီးတော့တိုးတိုးပြောရင်အဲ့တရောင်းစားကိုခရစ်မတ်လုပ်ပြီးတော့တရောင်းစားကိုသိတာပေါ့ကိုသိတယ်ကိုကမသိဘူးဘယ်သိမလဲတရောင်းစားတော့လောက်များတာမသိဘူးတရောင်းစားအများကြီးမသိဘူးတရောင်းစားထင်မသိနဲ့မဲသူတို့မှလည်းဥက္ကဋ္ဌတွင်မှုရှိတယ်အကမြအသင်းတော်မှာပဲရှိတယ်ထင်လို့လား သူတို့မှလည်းအမလေးသူ့တင်ထောင်းနေသူတို့လေသူတို့စင်းနဲ့အမလေးတောင်းနေရမ်းနေဆိုတာကျုံတို့လို့ဝင်တောင်းလို့မရဘူးဘယ်သူကဈေးမှာတောင်းလှဲ့ဘယ်သူကတော့ရက်ွက်ထဲမှာတောင်းဘယ်သူကတော့ဘူရာယုံမှာတောင်းလက်ညှိုးထိုးခံရရင်လည်းစိတ်မကောင်းနဲ့ဥပမာပြောတာကိုကလက်ညှိုးထိုးကခံစားပရောဖက်ပြုတ်ရင်တော့သေရော အဲ့ဒါနဲ့တထေးတယောက်လာတယ်စံတိုးစီဟန်ချိန်နဲ့ပတ်ဆိုင်ကလည်းကြီးညက်အဲ့ဒီဟန်ချိန်နဲ့ပတ်ဆိုင်ကြီးတွေတွေ့ကြောက်တယ်အဲ့ဒီကောင်နေရပေးတာနည်းနည်းခိုင်းတာများများကားတော့နဲ့ကားနဲ့ဆရာလက်ဖက်သောက်တော့မယ်ဟွန်းတောက်မယ်ဟုတ်ပြီပတ်ဆိုင်မဲကြီးနဲ့တော့ငါတို့ကြောက်တယ်ဒါမဲ့သွားတောက်တယ်အဲ့ဒီတီဗီကိုကြည့်အဲ့တထေးလည်းကြီးနော်ခွာရသွားလိမ့်မယ် သူ့နာမည်ပြောရင်ရှက်အောင်မယ်တလောက်ဆိုသူသိပါပြီသွားတောက်တယ်လားဖေးတောက်လဲပြီးရောပတ်စံရှင်းကနေကြမှာဟာပတ်စံချွတ်ချွိနဲ့အပြည့်ပဲဘာမှငွေလွှဲမလို့တဲ့အားလုံးအတိလောက်လာတာစားတဲ့ဟာရှင်းဖို့မပါဘူးဟာမင်းမပါဘဲနဲ့ငါဘာလို့ခေါ်လဲဟမ် စရအိမ်နီးတယ်သွားယူလိုက်တဲ့တထေးနောက်လိုက်ရင်တတိထားတထေးရဲ့လက်ညိုးကဓာမျိုးလေးတွေအမလေးခိုင်းသလားမမေးနဲ့တထေးနောက်လိုက်ရင်ကိုယ့်ရေဘူးနဲ့ကိုလိုက်ရေဘူးဝယ်သောက်တော့အားနာတယ်တတိယအဲ့ဒါနဲ့အေးလေနင်းအမဘန်သွားမယ်ဆိုတော့လေသွားပေါ့ရတယ်ငါရှင်းလိုက်မယ်လို့အိမ်မှာသွားယူရမှာပစံနော်ကိစ္စမရှိဘူးသွားယူလိုက်မယ်တတိယတော့ဟိုဟာ တော်ယူလိုက်ပါတဲ့အရင်အရင်တော်ယူလိုက်တဲ့ခဏနေငါထသွားမှာပါညာမလို့နဲ့တော်ယူလိုက်တဲ့အာတော်ယူစရာမလို့ဒီဆိုင်ကနဲ့ခင်နဲ့ငါပြောလိုက်မယ်ခဏနေယူပေးမယ်ပြောလိုက်ရင်ရတယ်တတိယအာမလို့ပါနဲ့ရှက်စရာဘာရှက်ငါခင်နေဒီဆိုင်နင်စားပြီးပြီးပြောမနေနဲ့တော့ဒါနဲ့ပဲစပွဲတို့ခေါ်လိုက်ခေါ်လိုက်တော့စပွဲတို့ကဘယ်လိုနားလဲလဲပတ်စံရှင်းမလို့ပေါ့စားပြီးပြီဆိုတော့စပွဲတို့က လမ်းပြောလဲရပြီတဲ့ရှင်းပြီးသွားပြီဟာဒီတတိမရှင်းတာသေးကြတယ်ခုနကပဲသူပြောနေတယ်လေဘသူရှင်းတာလဲအဲ့တရောင်းစားရှင်းတာတရောင်းစားလက်ဖက်စိမ်မပစံလာတောင်းနေတာတောင်းရင်းနဲ့စံတိုးဝိုင်းရှင်းသွားတာဟာအခုနကတတိဒေါကန်ဘလို့လူတွေနဲ့အပေါင်းတင်လောက်တာလဲတဲ့ဟာ ခမရကမှအစီလိုက်ကိုမဖြည့်ခြင်းတာခမရအစီမဖြည့်ခြင်းတော့တရောင်းစားရှင်းသွားတာပေါ့ခမရဘဝလည်းမမေ့နဲ့တရောင်းစားတိုက်တယ်လဖေးသောက်ဘူးတယ်ဆိုတာအဲ့ဒီတထေးပြောလိုက်မရှိဘူးမပါလာဘူးဒါမဲ့ငြိမ်သက်ခြင်းရှိလားရှိလားမိတ်ဆွေတထေးရှိမှအစဉ်ပြေမယ်မထင်နဲ့ စေတနာရှိတဲ်တရောင်းစားနဲ့ပွဲသိမ့်နေအရေးကြီးတယ်เนาะအရေးကြီးတယ်ဒါကြောင့်မလို့ငြိမ်သက်ခြင်းဆိုတာဖရာသခင်စကားဟုတ်တာနားထောင်ထားပါလက်ဖေးဆိုင်မှာငွေမပါလဲငြိမ်သက်ခြင်းရှိတယ်ဖရာစကားနားထောင်ဒါကြောင့်ဘယ်နှမျိုးလဲနှစ်ပါးတိအဲ့ဒါပါလဲနှစ်ပါးနှစ်အဲ့ဒါပါလဲ အဲ့ဒါပါလေအားလုံးဘုရားသခင်ကောင်းကြီးပေးပါစေ
能。